Jesus, go to me.
寂寞。She thought that like a man, but we look in the only way. Don't look away out in China for a single baby. To get such no double one to the king group by saying, Need a bit I say, and I go my team, Yazwa, a big and gully to be said.静静嘛，那这么冷可以转，眼神应该也就你比寂寞，记住让我寂寞，寂寞，别看嘛，寂寞云松，能拉没你来变的天地，我只能抓住。
이 내야 따이 두시게 제수도 지원이슴 이 내야 따이 성화게 제수도 지원이슴 이 내야 따이 두시게 제수도 지원이슴 이 내야 따이 성화게 제수도 Since
Presentado, tu me pegas en mochi manzo.
不当一个精灵聚会，你说不当那一年早上就开饭，当最美天就的目的啊，把贵过年的亲们背，所以都为你的家耍的街，今晚月的手要干嘛都比谁去陪，比说不找那些傻人的去里面都都把昨天的亲人家嘛，大人民养上来说耶，为娘非得都干嘛的给定金非干家嘛走，说耶为娘非得都干嘛的给定金感谢我吗？感谢我自己吧。
明个喇叭李沙到的妈妈水面阿龙西的年弟弟妈飘的跟高级明个喇王庙清表宣清看沙阿巴西路面大不大巴的这个内的盘奥面清苏拉巴的苏拉他们比较为阿清巴的苗刷到路里亚奥面清奥面清苏比较表家巴的奥面清苏拉巴过奥那嘞北尼亚干的奥那嘞不过奥那嘞第一个就是白茶那嘞破烟队的包包破烟队因为他们也记巴的大家不要面前找你不得比如这个你没水也在打嘛地西拿来看沙布就让你的文化起码的什么的科文章看你来了我记得看嘛他跟耶稣克道送上到下前后看下来说了就让对呀吧的克道和拍牙是谁撇的拍牙打撇的拍牙的看看刚刚你比如路上的看有抓哪个的撇的第六拍牙撇的他跟耶稣克道过沙的满那个你没有走呢来沙闹下的一张真的对呀的把他们这里呢他跟耶稣基督过阿萨阿萨呢拉勒萨拉真的对呀的大家不如萨达曼那个那真的如果带开的一卡嘛你来没有送真的如果带开那一把的这个呢各把那个弟弟个是带的一卡嘛雷章所来写的比如嘛公章基督所来写的比如耶德所来耶章呢带开的写的蓝阿多多呢带开的你阿喵喵不是也阿喵喵比如阿喵喵系列就真的拿来呀的大家说萨达曼那哈用基督里过来你来没有送来带开那把的用基督哈的青龙啊萨达来他妈西北面他看见修克道也阿对了阿片云路青叫我们真的哈拍压大片拉的萨达来他个路拉的萨达也来他个呢路的看嘛真的嘛沿途西北的大家说沿途萨达哈真的如果来萨片西部沿途你来没有送来ကျွန်တော်တို့ကိုတိုက်ခိုက်နေတာဖြစ်တယ်ဒါကြောင့်မလို့ဒီစာတန်ရဲ့ဤပရိယေကိုနားလည်ဖို့လိုတယ်မာသဲအခန်းကြီး၄အငယ်၁ကနေ၄အထိကြည့်တဲ့အခါသခင်ယေရှုခရစ်တော်ဖခင်ကိုစာတန်မာနကအစာအစာနဲ့လာတိုက်ခိုက်တဲ့အကြောင်းကျွန်တော်တို့တွေ့ရတယ်ဒါကြောင့်မလို့ဒီကနေ့ကျွန်တော်တို့ဟာအစာအစာမက်မောလုံးအားကြီးရင်ဖခင်ရဲ့နှုတ်ကပတ်တော်အထက်အစာအစာကိုဦးစားပေးလုံးအားကြီးတယ်ဆိုရင်ကျွန်တော်တို့ self control လို့ခေါ်တဲ့ကိုယ်ကံမကုံကိုမချုပ်တီးနိုင်ဘူးဆိုရင်စာဒမာနရဲ့လက်ဖြားမှုအောက်ထက်မှာကျွန်တော်ပါသွားနိုင်ပါတယ်။ဒါကြောင့်ဒီကနေ့ကျွန်တော်ရဲ့အသက်တာဒါကိုနားလည်ဖို့လိုတယ်။အာဒံနဲ့အေဝဟာလည်းအစာအစာအကြောင်းကြဆုံးသွားခဲ့တယ်ဆိုတာကျွန်တော်နားလည်ရတယ်။ဒါကြောင့်မိတ်ဆွေဟာခန္ဓာအစာကိုပဲဦးစားပေးမယ်ဆိုရင်စာဒမာနရဲ့လက်စားမှုဖြည့်ဆည်းမှုထက်မှာပါသွားမှာဖြစ်တယ်ဆိုတာမိတ်ဆွေကိုသတိပေးပြီးတော့ဝေငှချင်ပါတယ်။နံပါတ်နဲ့အချက်နေနဲ့သခင်ယေရှုခရစ်တော်ကိုစာရန်ကလာတိုက်ခိုက်တဲ့အခါမှာဘာနဲ့အတုံးချတယ်ဆိုရင်လောကစီးစိမ်နေနဲ့လာပြီးတော့တိုက်ခိုက်တယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်။စာဒမာနကအခန်းကြီး၄မှတဲ့အခန်းကြီး၄အငယ်၈ကနေကြည့်တဲ့အခါမှာအလွန်မြင့်လာသောနေရာကိုခေါ်သွားပြီးတော့တိုင်းနိုင်ငံတွေကိုပြတယ်။ဘုံစီးစိမ်တွေကိုလည်းပြတယ်။ငါ့ကိုကိုးကွယ်ပါ။ငါ့ကိုကိုးကွယ်ရင်ဒါငါပေးမယ်ဆိုပြီးတော့စာဒမာနပြောပါတယ်။ဒါကြောင့်မလို့စာဒမာနဟာကျွန်တော်တို့လူသားတွေလိုအပ်နေတဲ့ဘုံတွေစီးစိမ်တွေရာထူးတွေကိုပေးနိုင်တဲ့စာတန်ဖြစ်တယ်ဆိုတာကျမ်းစာထဲမှာအတိအကျပြောထားပါတယ်သူ့ကိုကိုးကွယ်တဲ့သူတွေဒီကနေ့ကမ္ဘာမှာချမ်းသာနေကြပါတယ်ကမ္ဘာနာမည်ကျော်ရုပ်ရှင်မင်းသားကြီးတွေစာတန်ကိုကိုးကွယ်တဲ့စာတန်ရဲ့တစိ့အမတ်လက္ခဏာတွေကိုသူတို့အသုံးပြုကြတယ်အဲဒါကြောင့်သူတို့ဟာကမ္ဘာပေါ်မှာကြော်ကြားပြီးတော့အယံချမ်းသာကြွယ်ဝနေတာကျွန်တော်တွေ့ရတယ်ဘာကြောင့်လဲဆိုရင်လောကစည်းစိမ်တွေဟာလဲစာတန်နဲ့ဆိုင်တယ်တကယ်တော့ပိုင်တဲ့သူဟာဖျားဖြစ်ပေမဲ့အုပ်ဆိုးနေတဲ့သူဟာစာတန်ဖြစ်တဲ့အတွက်စာတန်မာနကဤနီးအပြင်လဲလူတွေကိုဖျက်ဆီးနေတာဖြစ်တယ်ယုံကြည်သူတွေကိုဖျက်ဆီးနေတာဖြစ်တယ်ဒါကြောင့်မလို့ချမ်းသာလွန်အားကြီးရင်ဖျားကိုစိတ်မဝင်စားဘူးချမ်းသာလွန်အားကြီးရင်မာနကြီးတယ်ချမ်းသာလွန်အားကြီးရင်လူဟာကိုယ့်ရဲ့ချမ်းသာမှုပေါ်မှာပဲကျေနပ်ပျော်ရွှင်နေတဲ့အတွက်ဖျားကိုမတတော့ပါဘူးဒါဟာလဲစာဒမာနတိုက်ခိုက်တဲ့ဤတမျိုးဖြစ်တယ်ဒါကြောင့်မိတ်ဆွေရဲ့အသက်တာမှာလောကစည်းစိမ်ကိုပဲဦးစားပေးပြီးအသက်ရှင်တဲ့လောကစည်းစိမ်ကိုပဲချစ်တယ်ကြွယ်ဝချင်းချမ်းသာချင်းကိုပဲနံပါတ်1ထားတယ်ဆိုရင်မိတ်ဆွေရဲ့အသက်တာဟာစာဒမာနရဲ့ဖြစ်စည်းချင်းလှည့်စားချင်းထဲမှာမိတ်ဆွေကြဆုံးနေတော်သူပျက်စီးနေတော်သူဖြစ်တယ်ဆိုတာဒီကနေ့သတိရစေဖို့ရန်အတွက်ပြောပြချင်ပါတယ်နောက်တစ်ချက်အနေနဲ့စာဒမာနကဘာကိုအတုံးချနိုင်တယ်လဲဆိုရင်ကျွန်တော်မှာတဲ့အခန်းကြီးလေးအငယ်9ကနေပြီးတော့ကြည့်တဲ့အခါမှာ
ကျန်းစာကိုလည်းအသုံးပြုနိုင်ပါတယ်အထူးသဖြင့်စာလံ61ကိုအသုံးပြုပြီးတော့မှသခင်ယေရှုခရစ်တော်ကိုစာတန်ကလာတိုက်ခိုက်တာဖြစ်တယ်ဒါကြောင့်လို့စာတန်မာနဟာလည်းအင်မတန်ကျန်းစာကိုကျွမ်းကျင်စွာနားလည်တော်သူဖြစ်တယ်ကျန်းစာကိုအလွတ်ရတယ်ကျန်းစာအုပ်တော်မယူလာပါဘူးအလွတ်နဲ့သင်ဟာဖျားသားဖြစ်တယ်ဆိုရင်ကောင်းကင်တမန်တွေသင်အတွက်မှားထားတယ်မဟုတ်ဘူးလားဆိုပြီးတော့သခင်ယေရှုခရစ်တော်ကိုကျန်းစာနဲ့ဒါကြောင့်ဖျားသားစစ်စစ်ဖြစ်ရင်ဒီအပေါ်ကနေပြီးတော့ခုံချပါကောင်းကင်တမန်တင့်ကိုကယ်လွတ်မယ်လို့စာလံ61မှာပြောတယ်ဆိုပြီးတော့အတိအကျနဲ့စာတန်ကလာတိုက်ခိုက်ပါတယ်ဒါကြောင့်မလို့မိတ်ဆွေစာတန်မာနရဲ့စကားဟာကျမ်းစာကိုယာနှုံးပြီးအသုံးမပြုပါဘူး half truth လို့ခေါ်ပါတယ်တဝက်ပဲကျမ်းစာကိုကိုင်တယ်ကျမ်းစာကိုသုံးတယ်ဒါမဲ့သူကြိုက်တဲ့အပိုင်းကိုပဲဆွဲယူပြီးတော့မှအသုံးချလေးရှိတယ်ဒါကြောင့်မလို့ဒီကနေ့တရားဟောနေတဲ့ကျမ်းစာသင်နေတဲ့အသင်းတော်ဂိုင်းကနာတချို့ဟာတမန်တရားကျမ်းစာကိုအစအဆုံးဖခင်ရဲ့အလိုတော်ကိုမလေ့လာဘဲနဲ့တပိုင်းတစသာယူပြီးတော့မှမာယွန်းတဲ့အယူဝါဒကိုတွန်တင်ဟောပြောနေတာလဲကျွန်တော်တို့တွေ့ရတယ်ဒါကြောင့်မိတ်ဆွေရဲ့အသက်တာမှာကျမ်းစာဘလောက်လေလာဖို့ကျန်းစာကိုဘလောက်နားလည်ဖို့အရေးကြီးလဲကျန်းစာအပြင်အသက်ရှင်ဖို့ဘလောက်အရေးကြီးလဲစာတန်တော်မှကျန်းစာကိုအသုံးချနေတယ်ဆိုတာကျွန်တော်တို့တွေ့ရတယ်။ဒါကြောင့်မလို့ကျွန်တော်တို့စာတန်မာနဟာနီလန်းမျိုးစုံနဲ့လူကိုလက်စားနိုင်တဲ့အတွက်ဖျက်ဆီးနိုင်တဲ့အတွက်ဒီကနေ့အဲ့ဒီစာတန်မာနရဲ့နီးပရိယံနဲ့အသုံးချတဲ့နီးတွေကိုကျွန်တော်တို့နားလည်ပြီးတော့မှကျွန်တော်တို့အောင်မြင်ခြင်းရဖို့ရန်အတွက်ဘယ်လိုလုပ်နိုင်မလဲဆိုတာဒီကနေ့တမန်ကျမ်းစာကကျွန်တော်တို့ကိုသွန်သင်တယ်။အေဖက်ကျမ်းအခန်းကြီး6အငယ်7ကနေပြီးတော့စကြည့်တဲ့အခါမှာယုံကြည်သူတွေအတွက်ဖျားသခင်ပေးတဲ့စာဒမာနတိုက်ခိုက်တဲ့အရာကိုခံရနိုင်ဖို့ရန်အတွက်ဖျားသခင်ပြင်ဆင်ထားတဲ့လက်နက်စုံတွေရှိပါတယ်။အဲ့ဒီလက်နက်တွေကျွန်တော်တို့မရှိဘူးဆိုရင်စာဒမာနတိုက်ခိုက်တဲ့အရာကိုအောင်ဖို့မပြောနဲ့စာဒမာနတိုက်ခိုက်မှုကိုကျွန်တော်တို့ခံရနိုင်မှာမဟုတ်ဘူး။ခံစစ်တောင်ကျွန်တော်တို့ရှိမှာမဟုတ်ပါဘူး။အဲ့ဒါကြောင့်မလို့မတိုက်ခိုက်နိုင်ရင်တောင်မှခံစစ်နဲ့ကျွန်တော်တို့ပထမဦးဆုံးခံစစ်နဲ့ခံနိုင်ဖို့ရန်အတွက်အင်မတန်မှအရေးကြီးပါတယ်။အဲဒီတမန်ကျမ်းစာထဲမှာကြည့်တဲ့အခါမှာစာဒမာနကခရင်ဆိုးရုပ်တဲ့ခေတ်ကာလကြီးမှာဘာတွေကိုကျွန်တော်တို့ကိုဘာအပြင်တိုက်ခိုက်တယ်လဲဆိုရင်နီလန်မျိုးစုံနဲ့တိုက်ခိုက်နေတဲ့အတွက်အေဖက်အခန်းကြီး6အငယ်14မှာကျွန်တော်တို့စစ်သားတယောက်မှရှိတင်တဲ့ဒီဝတ်စုံတွေဝတ်ထားရမယ့်အရာတွေနော်ခံစစ်နေတဲ့မရှိမဖြစ်ရှိထားရမယ့်အရာတွေဒီမှာတွင်တင်ထားပါတယ်အထူးသဖြင့်စစ်သားတယောက်မှအရေးကြီးတာခပန်းဖြစ်တယ်ခပတ်မပါရင်ဘောင်းမီဝတ်လို့မရခပတ်မပါရင်ဘယ်လိုမှစစ်လက်နဲ့ပစ္စည်းတွေတယ်လို့မရဘူးဒါကြောင့်ခပတ်ကစစ်သားတယောက်အတွက်အရေးကြီးတယ်လို့ခရိယန်တယောက်ရဲ့အသက်တာမှာတစ္ဆာဆိုတာအရေးကြီးပါတယ်တစ္ဆာတီးဟုသောခပန်းကိုစီးရမယ်လို့ပြောပါတယ်ဆိုတော့မိတ်ဆွေရဲ့အသက်တာမှာတစ္ဆာရှိသောခရိယံဖြစ်ဖို့ဖျားအပေါ်မှာတစ္ဆာရှိသောသူဖြစ်ဖို့ရန်အတွက်နံပါတ်1ဟာအဓိကအရေးကြီးတဲ့ခံစစ်ဖြစ်တယ်စာတန်ဘလောက်ပဲတိုက်ခိုက်သွေးဆောင်ပလိစီဖျားအပေါ်မှာမိတ်ဆွေတစ္ဆာရှိမယ်ဆိုရင်မိတ်ဆွေဟာဘယ်တော့မှမကြဆုံးနိုင်ပါဘူးနံပါတ်2အချက်နေနဲ့ဖြောက်မှတ်ခြင်းပါရမီတီးဟုသောယင်အုပ်တစားလို့ပြောပါတယ်ယင်အုပ်တစားကအင်မတန်အရေးကြီးတယ်အခုစစ်သားတွေရဲတွေကိုကြည်ပါအထူးတပ်တွေကတိုက်ခိုက်တဲ့အခါမှာသူတို့တန်ကြက်ကာတွေကိုယင်ဘက်မှာနောက်ကျောမှာသူတို့ကတ်ထားတာတွေ့ဒါယင်အုပ်တစားပဲအဲ့ဒီယင်အုပ်တစားရှိသောအားဖြင့်ပြစ်ခတ်မှုကိုခံရပေမဲ့ထိပေမဲ့လို့မပေါက်နိုင်ဘူးအဲ့ဒီယင်ဘက်မှာအသေးတွေဥတွေဂလီစာတွေအထူးသဖြင့်နှလုံးအတကိုယ်လုံးရဲ့အချုပ်အခြာဖြစ်တဲ့နှလုံးရှိတဲ့အတွက်နော်အဲ့ဒီအရာကိုကာကွယ်နိုင်ဖို့ဖြစ်တယ်ဒါကြောင့်စစ်သားတယောက်အဲ့ဒါအရေးကြီးတယ်လို့ယုံကြည်သူတွေအသက်တာမှာဖြောက်မှတ်ခြင်းပါရမီဟာအင်မတန်အရေးကြီးဆုံးပဲဖြောက်မှတ်ခြင်းကိုသခင်ယေရှုခရစ်တော်အသွေးတော်အပြင်ပေးတဲ့ဖြောက်မှတ်ခြင်းကိုနံပါတ်1ရဖို့လိုတယ်။နံပါတ်2အခြေချက်နေနဲ့ဖြောက်မှတ်ခြင်းကယ်တင်ခြင်းရတဲ့သူကလောကမှာဖျားသခင်အလိုတော်နဲ့အညီဖြောက်မှတ်စွာအသက်ရှင်သောအပြင်ထိုရင်အုပ်တစားကိုစာဒမနာတိုက်ခိုက်မှုကိုခံရနိုင်ဖို့ဝတ်ဆင်ထားဖို့လိုတယ်။နံပါတ်3အချက်နေနဲ့ငြိမ်သက်ခြင်းနှင့်ရှင်သောဧဝံဂေလိတရားကိုဟောအပ်သောငါပြင်ဆင်သောအဖြစ်တည်းဟူသောခြေစွတ်စစ်သားတယောက်မှခြေစွတ်ဖနှက်ဆိုတာသိအရေးကြီးတယ်တောထဲမှာတောင်ထဲမှာလမ်းကျမ်းမှာသူကပြေးလွှားနေရတဲ့အတွက်ဖနှက်မပါရင်ဘယ်တော့မှခံရနိုင်မှာမဟုတ်ဘူးဒီလိုပါပဲယုံကြည်သူတယောက်ရဲ့အသက်တာမှာအဲ့ဒီဧဝံဂေလိရဲ့ဖနှက်ကဘာလဲဆိုရင်ဧဝံဂေလိတရားဟောခြင်းဖြစ်တယ်ယုံကြည်သူအသက်တာတော်တော်များများက
No go bad da jare. Tu miago mahobu, tu miago ba winga wu suyin. A tata ma ti sausia ma pepabu. May sui tu miago winga tati kanjiba. May sui winga tati kanyene. May sui gore piane bido con aya ba lame. Go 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 piane bido ti sausia di pila ba lame. Da jamulo, ewingli winga cheha ma pimane. Ematama a yeji de a chepte de dre. May sui yet that data ma to. Ewingli tisu go, so tabu winga chimbare. Namadli echenine, Sadamana picade lenego gata nine poyandue, Ipe, sene ange, tau ange, San Toma, Babiole suyeno, Yongji chin, dihudo, loa, no loa, General Loazora imata, yejide, ho yoma kidonga sitae de kama, Tumia colare, da, Tumia pilare, miari, loane, gata vare, Elove yongji duye at that tema. Loa sure yongji chen ha imatan ye chide. Yongji chen ha bale sura ta bau bau bido. Ai yongji chen ha mien mien po. Kai kan po. Yongji chen ha di ji po ye chide. Paya po ma. Tamma ta ya po ma di bido. Paya go sway mien de yongji chen ha. Amit nen net sai tu bido. Yongji kan yu ta me suyin. Sa dan tai kai de a ya de a long o me suy ha. Ka nai ma pya de. Me suy ha. Ao mien nai ma pya de. Now the chenny net. Ange sakonema, ebe chow sakonema, ba lenet, woods and tam, lez a gadian gentiu dot than come out longo lagong. Than come out long sura imata yetide, gauma, o now shide, o now go tika in t nine, u nine, dajamro eddy o now go, matika nine po yandre, sit that yaha, than come out longo, sound tabo yeti the low. Korean, they out that dama, Korean poha, pipoha, gadian chin at a sap yuda pite. Maisu yet that dama, gadian chingo, namale deu, makanza deu suing, sadamanae, piersimu, alma, maisu yet longwa, just so not to babe. Dajamlo, maisu yet that dama, gadian chin a sip mango, the gay, yachi kanzabu, di ayaha, imatan, a yeti that can sit let at the kubabe. Now sound the chen in it, yonji duro, a deta tema. Can send a campo maga, sada manago, pianle, taikai bolo abare. A kanji chow ange sakonema. Nogobado, the majazaka babiole sura. Nogobado, you the winyendo I dago, lagang, yujalo. Nogobado ha tan liet the gate, tepi. Payazaga pite, dragone, piwara pite. Dajamlo, nogobado go sway kind, biro, sadango, pian taikai lo yare. Shimadeja akanyi lima, the king yeshu krido, so zanau shachin kare kama, the king yeshu krido, sadango, no kobado da, no kobado tiu the winyendo da neve pian lepido, a tong cha bido, sadango taikai omienda, general tuyare. Dachamlo, misui atatama, no kobado, ti juanpo, no kobado, go nanene kanyutabo, no kobado abi atashimbo, no kobado ikatido poma nesin shawlan bido atashimpo lo ate. Edilo attachin meso, misui aumian dodu, misui ha, yinja dodu, misui atetaha. The gay, one yaw dodu, payaya aluro tema, jibwa dodu, gamsa dodu, pima pite sura, neta apian, wingavare, dajamulo, generoya aumian chinha, nizin, bazane, pionidam hobe, generoya atetaha, the gay, simmane, sadamanaya, taikaimu, nila, amyomyogo, the gay aumian do, yonji do, pipo yantre, digne, the mataya, piore, katido, poma, digne, manganso, attachin, pido, တကယ်အောင်မြင်တဲ့ခရီးအသက်တာအနေနဲ့ရှောက်လန်းကြပါစို့လို့မြတ်တာအမြင်ဝေငှပါတယ်ဓမ္မမိတ်ဆွေများအားလုံးကိုဖျားသခင်ကောင်းကြီးပေးပါစေ Sailor, no, I see my name. I don't know,
chi quê gia tu nhà đê cho xuyên gió bê xin quên bê đê cho la mê đô gà đà nuôi dê lê khai mà dê u ngê dê lê dòng chi ba cơ cơ ba công nghệ chi cú rô xuyên đô mê tu xí lê ba nguyên nhà sô yê nê ông lê cho dân chi mô lô tư chiếm sư mê Sailando ya simane Bayo no mi na kosone Puro tezu na mezi omeka Chimwa mi ela Yene sense lo sino Petro mia Puro tete chi pensa so Puro tezu na mezi omeka Chimwa miela Renaissance love Betonia Corona de chi pensa so Cucho Chỉ muốn yêu mong
小片的个把鸡的先等啊拉呀的压的清澈我来搬路你也妙的记住的那里中对月压的见那对表现刷看那里梦在那道里就偏路高级妙的原来可以没给你偏来高一对你记得给我够绕心够偏闭塞也问见你死了见你都做你高级记住对偏一对你你家的楼那边的为你妙开马都对他的哦有几千来追不懂呀谈呀呀哦记住住的你给的心也有脸就脸的哭也好麻烦要选你的前面你走对给的你的你对对不Jesus,
sine tamake dibuare ma yon twakka kuroshi yinwe ne ma lona le the kimu lode taira podi senege wakila belove tantanzi the kimu do winyin lo shiye a See you.
Yeah.
ก็ไม่ชิงก็ช่วยเจ้าบุตึงแค่แค่ช่วยเจ้าในคายน้อมเล่นๆชี้นี่เด้อเหมียเอาลงเนี่ยโจก็ปิ้วนี่ล่ะขนาดจ๋าบ่ทีนี้ยังๆเด้มาชินไซไลท์ Dance in dream ใหญ่ไกลไม่ชิงก็มีแต่สิ้นชื่อสิ้นโอ้ในการใจจังโลโลทุกข์าเด้เป็นจำเนทับบ้างชีวิตชิมมาแล้วก็จำมาจิมจองก็ตีเมียนไลอัตตชิมาชีวันจิเน่เฟียนาชีนี่เรอะกองซงเมซวยคริตโตเบตชินโซไลทีเนยะญาเรมาชินไซไลNanda de Goshen,
多心愿里扫进路夜落把地起望打开木内的心谁念阿内亚古冷冷被开闭真路冷可以在扎那的马蒂亚你的嘴闭Of the three pieces, getting shindu, we know him. Yes, you got no shame, turn up of you, Dimba, sing them your lips on the man, power of death in you. Yes, you got no
to know e ago shin a to know e la kai swe yue lan pya tu mong mai lan de chi cho le get the we get to know we nyin go see in jin ne we ya a ta song pe sa tu to the kin di do ใจมาสุขวาทวายะเมซเบสีโกอยากจะเมอภิชามะเลยโลกะเอเดลูเรอาลอโลกะเอเดเฉยตันเยเออเปลี่ยนแลกุยเบ
besi ma ma ti ke le dao anei sa dia ye and now you so mo mu ao ma sin jin sia amadiya do lai ya me pom shi me a jin na le re ta phat ta so le nau sei won khan ne ya jin ta ta ya tbo a man go sha ya me pai sai du ha shi de a lo lya tbo do phie pyan ma la bu da chang le a jwe ma shi a phie go lo jin de ya pya la le sei cha ke bi ke ti shi yesu phaya yi yong ji tu twa shi ne da no twa ga ri ne a phi ya twi ma shi a nei sa ba go a chain dan ye ai ya pya la ya po le bi la ka e de lu re a lo la ka e de chain dan ye ai a pyan lan khyi be si ma ma ti ke le dao a nei sa dia ye and now you so mo mu ao ma a chain dan ye ai a pyan lan le saung ni me yao si yan yi shi khu do di yu do lan khyi ko sha phui twi shi ba se You're not
Chain dan pyan twa twa me tu de ding ga khana bwa go thawara ma lo de ma lon naw yi go ko nem sai mu lo a the win yi yi go a ti cha ti cha ma ti yin de ni cha khan ma su chain dan ni de de cha go ko dai ma pai man ti bo lo a chain mi yue bu a yai lo kwe the dark ego maya sanwa le yau kin mere bwa go thakin yesu ga kun ni bo a myin twe shin se nai mo go getting jin jwe le shin current door pya lu ni lo that
ဖျားလို့နေတော့ကဲတဲ့ခြင်းတွေလင်းရှင်ခရစ်တော်ဖျားလို့နေတော့
Can
ချင်းဘဝရဲ့စာမျက်နှာရှာဖွေပါမြတ်တဲ့မင်္ဂလာစင်ဒီမြဲမဲသာရစီစင်နေတဲ့မြေတစင်မှာပဲသင်ခရီးတွေ့ယူဆောင်မှာဘောင်ကမ္ချာလိုင်းနဲ့မောင်ချိုခွေးမဲခိုင်မာတဲ့လေးရဲ့အင်းအားလဲနဲ့ဆိုမဲလူငယ်ခွင်ရှာပွေကပြောင်းမချင်းရဲ့ဝဲလေတိုင်းဆွေစင်လမှုရဲ့စောစောကောက်ချစ်ချင်းရဲ့ကြာလတ်တွေနဲ့အစရပြမြာတဲ့စင်တဆူရှာစေတဲ့မောင်ရင်အားကြီးထွားစေတယ်သိကြောက်ဖို့ကောင်းတဲ့မာယာနုပ်ဒီဒိုနေချက်ဝိဇုံရဲ့ဒါချက်ချင်းရောက်ချင်းရဲ့ဝိဇုံကိုပြေးမောင်ရင်လောကများတွေကတွန်းကွင်းကတွေ့အမှန်တရားစဉ်းစားစဉ်ခြင်းတောင်းမချင်လံပေါ်အောင်မြင်မှုနားဆိုင်လို့ထူစင်တီမြဲမဲသာရစီစင်နေတဲ့မြေတစင်မှာပဲသင်ကြီးတွေ့ယူဆောင်မှာဘောင်ကမချလိုင်းနဲ့အမောင်ချိုခွင်းမဲခိုင်မာတဲ့လင်းရဲ့အင်းအားလဲနဲ့ဆုံးနဲ့လူငယ်ခွင်ရှာပွေကတောင်းမချင်းရဲ့တွဲလဲတိုင်းဆွဲစောစောကောက်ချစ်ချင်းရဲ့ရလာတွေနဲ့အစရပြမြားတဲ့စင်တဆူရှာစေတဲ့အမောင်ဝင်အားကြီးထွားစေသူလေးချောက်ပူကောင်းတဲ့မာယာနုပ်ဒီဒိုနေချေဝိဇုံရဲ့ဒါချက်ချင်းမြောင်ချင်းရဲ့ဝိဇုံကိုပြေးမောင်ရဲ့လောကများတွေကတွန်းပွင့်ကားတွေ့မန်တရားစင်စားစင်ခြင်းတောင်းမချင်လံပေါ်အောင်မြင်မှုများဆိုင်လို့တွေ့အစင်ဒီမြဲမဲသာရစီစင်နေတဲ့မြေတစင်ပါပဲသင်ခရီးတွေ့ယူဆောင်ပါဘောင်ကမထားလိုက်နဲ့အမောင်ပြိုခွေးမဲခိုင်မာတဲ့လင်းရဲ့အင်းအားလဲနဲ့ဆုံးနဲ့လူငယ်ခွင်ရှာပွေကကြောင်းမချင်းရဲ့ဝဲလေကိုင်းဆွဲကြောင်းမချင်းနူးညံ့စာမျက်နှာခံယူပါမြတ်တဲ့မင်္ဂလာလွန်မြောက်ခြင်းဘဝရဲ့စာမျက်နှာရှာဖွေပါမြတ်တဲ့မင်္ဂလာเซลาฟิวซิ่งไนโดเปียเมเน่ทเวยองเม
ကမှမြင်ရတဲ့ဘယ်နေရာမဆိုးပွင့်လန်းတဲ့ပန်းစင်လိုသူလူတိုင်းအတွေ့အချိန်တန်လေးတိုင်းပွင့်နေတယ်ရောင်စုံချေမှုန်ထားတဲ့အလားပကြီးအစင်းရောင်ရဲ့သင်ပြန့်တဲ့လေပြည့်အဝေးမှမြင်တဲ့သူပြိုင်ကကာနေသလိုကိုယ်ချွေချင်းတန်းရင်ချွေရတဲ့လူသူတကားစုခုတဲ့မချွေခင်မှလည်းတကယ်လှတဲ့ဒီတပွင့်ပန်းလာတွေနေတဲ့တွေကြောင်များလားမသိတဲ့မိုးတန်းတွေကြောင်လားမသိတဲ့မြေပေါ်ပွင့်လိုက်လွေချွေတဲ့တနည်းတော့လားတဲ့ခွေပြောင်းသွားခဲ့ဒီတိုင်းတွေတို့တွေချင်းချင်းရင်လဲရှောင်မရမီတပွင့်ပန်းလေးဘဝလို့တနည်းနေကြတော့ပြည့်ချွေမည်ချိန်မရောက်ခင်မှလည်းခုဆုချင်းကိုခံရမည်ဒီအော်နာသေးတယ်လို့ကစခုတဲ့မကြွေးခင်မှလည်းတကယ်လှတဲ့ဒီတပွင့်ပန်းအလားတွေရဲ့နေတဲ့တွေကြောင်များလားမသိတဲ့မိုးတန်းတွေကြောင်လားမသိတဲ့မြေပေါ်ဖွင့်လိုက်လွင့်ကျွေတဲ့တနည်းတော့လားတွေရဲ့ဝယ်ပြောင်းသွားခဲ့ဒီတိုင်းတို့တွေချိန်ကျရင်လည်းရှောင်မရပြီတပွင့်ပန်းလေးဘဝလို့တနည်းနေကြတော့ကျွေးမိချိန်မရောက်ခင်မှလည်းခုဆုချင်းကိုခံရမိဒီအော်နာသေးတယ်လွဲမသွေးချုံမိဒီပွင့်ပန်းလေးတို့ကိုသေးသေးချာချာမှားသွားပြီပျက်စီးခြင်းသက်သက်လောကကြီးတဲ့တွေ့မြင်မိလူသားတွေကုန်လုံးပြည့်ကျွေးခြင်းတည်းရင်ဘယ်သွားမလဲသိစေခြင်းနောက်ဆုံးချိန်တိုင်းသက်ရှင်နေစဉ်တွေဖြည့်ရွေးလိုက်ဖို့
ခယုံလေးငုံနေယုံလေးချင်းနေပဲလေဆုံးရှုံးစဲလေတရားတန်းချင်းမိသွင်းလို့ကိုယောပေးခဲ့ပြီးပြန်လည်းပစ်ဆုံးလို့ချင်းမင်းမလန်းပါမို့ဘယ်လုံးတော့ချစ်တွေ့ချင်းမမှုတစ်ဖက်သက်ချင်းရေယုံမင်းလက်ချင်းလားPisa na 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 ne Hansa kama a chon kai lai Sana du ye Chana mu mya tui ya le me Nite tai ma Na chi mu mya piao in lo Kon yo pe ge di Den le pe sa po me lo Chin we ma na lo na mo chit twe chin ma mu de pat ta chi ni yo le le chi na ko yo pe ge di chan le pe sa po lo yin wi ma na long da mo na lo to chit twe chin ma mu de pat ta chi ni yo le le chiဖြားရှိကောင်းကြီးပြပါစေ New Rim Radio 1ကျူဆိုလိုက်ပါတယ် Welcome to New Rim ခန်းကြီး24အငယ်14အဘိဟန်ဒီအိုရွေအသက်ရွယ်ကြီးရင်လှပြီးဒါရတ်ဖျားသည်အရာရာ၌သူ့ကိုကောင်းချီးပေးတော်မူပြီးအဘိဟန်ဒီမိမိအိမ်သားတို့တွင်အသက်ကြီး၍ဗန္ဒာဆိုးလုတော်သူကိုခေါ်လေတင်ဒီငါနေသောခန္ဓာအမျိုးသမီးတို့တွင်ငါသားဖို့မယားကိုမရွေးမယူဘဲငါပြည်ငါအမျိုးသားချင်းတို့ထံသို့သွား၍ငါသားဤဆက်ဖို့မယားကိုယူရမည်ဟုတင်ဤလက်ကိုငါပောင်အောင်၌ထားပြီးမှကောင်းကင်မြေကြီးအရှင်ဘုရားသခင်ဒါရတ်ဘုရားကိုတိုင်တည်၍ငါချင်းဆူစေပါမည်ဟုဆို၏ကျွန်ကလည်းမိမသည်ဤပြည်သို့မလိုက်မလာလို့လျှင်ကိုယ်တော်ထွက်လာတော့ပြည်တို့ကိုရောဤသားကိုတဖန်ကျွန်တော်ခေါ်သွားရပါမည်လို့ဟုမေးလေတော့အာဗြဟံကထိုပြည်တို့ငါသားကိုခေါ်၍မသွားနှင့်တတိပြုလို့ငါအဖအီအိမ်မှ၎င်းငါအမျိုးသားနေရာပြည်မှ၎င်းငါကိုခေါ်၍သည်အမျိုးနွယ်အားဤပြည်ကိုငါပေးမည်ဟုငါအားဗျာဒိတ်တော်ပေး၍ကျင်းဆိုးတော်မူသောကောင်းခင်ဘုံရှင်ဘုရားသခင်သာရဘုရားသည်မိမိကောင်းကင်တမန်ကိုသင်ရှိ၌စေလွတ်တော်မူသည်ဖြင့်တင်းဒီထိုပြီမှငါသားဖို့မယားကိုယူရလိမ့်မည်မိမသည်တင်းနှင့်အတူမလိုက်လို့လျှင်တင်းဒီယခုငါပေးသောချိန်ဆခြင်းနှင့်ကင်းလွတ်စေငါသားကိုထိုပြီသို့ခေါ်၍မတော်နှင့်ဟုဆိုပြီးမှကျွန်သည်တခင်အာဗြဟံ၏ပောင်အောင်၌လက်ကိုထား၍ထိုအမှု၌ချိန်ဆလေ၏ထိုကျွန်သည်လည်းမိမိတခင်ဤဥစ္စာရှိသမျှကိုစီရင်တော်သူဖြစ်၍တခင်ဤကလအုပ်စုထဲကကလအုပ်ဆယ်စည်းကိုယူ၍ထသွားသည်ဖြင့်မေတ္တောပောတာမိတိုင်းနာခေါ်မြို့သို့ရောက်လေ၏မိမများရေခတ်သောညံဥယျာအချိန်၌မြို့ပြင်ရေတွင်းနားမှကလအုပ်တို့ကိုဝတ်စီပြီးလျှင်အကျွန်ုပ်ဤတခင်အာဗြဟံဤဖျားသခင်ဒါရတ်ဖျားယနေ့အကျွန်ုပ်အကြံကိုထမြောက်စေ၍အကျွန်ုပ်၏သခင်အာဗြဟံ၌ကြီးစုပြုတော်မူပါဟု
အကျွန်ုပ်ဆုတောင်းပါ၏အကျွန်ုပ်သည်ဤရေတွင်နားမှရက်နေ၍ထိုမြို့သူတို့တမိတို့သည်ရေခတ်ခြင်းငှာလာကြသည်တွင်အကျဉ်တို့တမိကိုကျွန်ုပ်တောက်ခြင်းငှာတင်းရေဘူးကိုချပါဟုဆိုသောတောက်ပါတင်းကလအုတ်တို့ကိုလည်းရေတိုက်ပါမည်ဟုပြန်ဆိုသောတို့တမိသည်ကိုရောဤကျွန်ဤဆက်ဖို့ခံထားတော်မူသောသူဖြစ်ပါစေသောထိုသောအဖျင်အကျွန်ုပ်၏တခင်၌ဂျေစုပြုတော်မူကြောင်းကိုအကျွန်ုပ်သိရပါမည်ဟုလျှောက်ဆို၏အငယ်၅မှ28ထိုသောလျှောက်ဆို၍မပြီးမီအာဗြဟံအကိုနာခေါမယာမိခာလတာဘေတွေလဤသမီးရေဘက်ခာသည်ယေဘူးကိုထမ်းနှင့်ထွက်လာသည်ကိုမြင်၏ထိုသူတို့သမီးသည်အလွန်အစင်းလှ၍ယောက်ျားနှင့်မဆက်ဆံသေးသောကညာဖြစ်၏ရေတွင်သို့ဆင်း၍ရေဘူးကိုရေနှင့်ဖြည့်ပြီးမှတက်လာ၏ကျွန်သည်လည်းထိုမိမနှင့်တွေ့ခြင်းငှာပြည့်၍သင်၏ရေဘူး၌ရေအနှဲငယ်ကိုတောက်ပြရစေဟုဆိုလေသောမိမကတောက်ပါလောအရှင်ဟုဆိုသဖြင့်မိမိလက်ပေါ်မှအလျင်အမြန်ရေဘူးကိုချ၍ရေကိုပေးလေ၏ရေကိုပေးပြီးလျှင်တင်းဤကလအုပ်တို့သည်လည်းဝါစွာတောက်เสียဖို့ရေခတ်ပါမည်ဟုဆိုသည့်အတိုင်းအလျင်အမြန်ဘူးနိုင်ရှိသောရေကိုရေတိုက်ခွက်ထဲကလောင်းပြီးလျှင်တဖန်ခတ်ချင်းကရေတွင်သို့ပြေး၍ကလအုပ်အဖို့ရေခတ်လေ၏ယောက်ျားသည်ထိုမိမကိုအံ့ဩ၍မိမိရောက်လာသောအမှုကိုသာရဖျားပြုစုတော်မူသည်မမူသည်ကိုတိလို၍တိတ်ဆိတ်စွာနေလေ၏ကလအုပ်များကိုရေတောက်စီပြီးသောနောက်ယောက်ျားသည်အချိန်ငါးမှုရှိသောရွှေနှဆွဲအကျက်30အချိန်ရှိသောရွှေလက်ကောက်တံကိုထုတ်၍တင်းသည်အဘယ်သူ၏တမီးဖြစ်သနည်းကျွန်ုပ်ကိုပြောပါတင်း၏အဖအိမ်၌ကျွန်ုပ်တို့တဲခိုစီရအရက်ရှိသလားဟုမေးလေသောမိမကကျွန်ုပ်သည်နာခေါ်၏မယားမိလက်ခါဖွားမြင်သောဘေတွေလဤသမီးဖြစ်သည်ဟု၍၎င်းကျွန်ုပ်တို့၌မြေချောက်များစားပွေတောက်ဖွဲ့များနှင့်တဲခိုစီရအရက်လဲရှိသည်ဟု၍၎င်းဆိုလေ၏ထိုအခါယောက်ျားသည်ဥညွတ်ချ၍ဒါရရဖျားကိုကိုးကွယ်လျက်ဂိယုနာတစ္ဆာတော်ကိုအကျွန်ုပ်တခင်မှရုတ်သိမ်းတော်မမူသောအကျွန်ုပ်တခင်အာဗြဟံ၏ဖျားသခင်ဒါရရဖျားသည်မင်္ဂလာရှိတော်မူစေတည်းလမ်းမှာတွားလျက်ရှိသောအကျွန်ုပ်ကိုသာရဘုရားသည်အကျွန်ုပ်တခင်ဤညီအကိုတို့အိမ်တို့ပို့ဆောင်တော်မူပါသည်တကားဟုမွဲ့ဆို၏တို့သမီးသည်လည်းပြေး၍အမိဤအိမ်၌ဤရာများကိုကြားပြောလေ၏အငယ်29မှ38ရေဘက်ခာ၌လာဗန်အမိရှိသောမောင်တယောက်ရှိ၏လာဗန်သည်ယောက်ျားရှိရာရေတွင်သို့ပြေး၏သူသည်နှဆွဲကို၎င်းနှမလက်၌လက်ကောက်ကို၎င်းမြည်၍ထိုယောက်ျားသည်အကျွန်ုပ်ကိုဤသို့ပြောသည်ဟုနှမရေဘက်ကာဆိုသောစကားကိုကြားသောအခါရေတွင်း၌ကလအုပ်အနားမှရက်နေသောယောက်ျားထံသို့ရောက်သောအခါသာရဖျားကောင်းကြီးပေးတော်မူသောသူကျွန်ုပ်အိမ်သို့ဝင်ပါလော့ပြင်၌အဘယ်ကြောင့်ရက်နေသနည်းအင်ကို၎င်းကလအုပ်များနေရရက်ကို၎င်းကျွန်ုပ်ပြင်ပါပြီဟုဆိုသည်ဖြင့်ယောက်ျားကိုအိမ်တို့တွင်း၍ကလအုပ်တို့တစားကိုချွတ်ပြီးမှသူတို့အားမျက်ချုံနှင့်စားစရာကိုပေး၏ယောက်ျားခြေလိုက်တော်သူတို့၏ခြေဆေးဖို့ရေကိုလည်းပေးလေ၏သူရှိမှစားစရာကိုထည့်သောအခါသူကကျွန်ုပ်သည်ကိုအမှုကိုမပြောမီမစားလိုပါဟုဆိုလျင်ပြောပါဟုဆို၏ယောက်ျားကလည်းကျွန်ုပ်ကအာဗြဟံဤကျွန်ဖြစ်ပါ၏။ဒါဝရဖျားသည်ကျွန်ုပ်ဤတခင်ကိုအလွန်ကောင်းချီးပေးတော်မူသည်ဖြင့်သူသည်ကြီးမြတ်ခြင်းသို့ရောက်လေပြီ။တိုးစုနွားစုရွှေငွေကျွန်ယောက်ျားကျွန်မိမကလအုပ်နှင့်မြဲများတို့ကိုပေးတော်မူပြီ။ကျွန်ုပ်တခင်ဤမယားဆာရာသည်တခင်အသက်အိုသောအခါသူအားသားကိုဖွားမြင်သည်ဖြင့်ထိုသားအားဥစ္စာရှိသည်မြတ်ကိုတခင်သည်အပ်ပေးပြီကျွန်ုပ်၏တခင်ကလည်းတင်သည်ငါနေသောခန္ဓာအမျိုးသမီးတို့တွင်ငါသားမှုမယားကိုမရွေးဘဲငါအဖ၏အိမ်ငါအမျိုးသားချင်းတို့ထံသို့တော်၍ငါသားမှု
မယားကိုယူရမည်ဟုအကျွန်ုပ်ကိုကြိမ်ဆိုစေ၏အငယ်39မှ49အကျွန်ုပ်ကလည်းမိမသည်မလိုက်လိုလျင်အဘယ်သို့နည်းဟုသခင်ကိုမေးလေသောသခင်ကအကျဉ်သာဝရဖျားသခင်ရှေ့တော်၌ငါသွားလာ၏ထိုဖျားသည်မိမိကောင်းငင်တမန်ကိုတင်နှင့်အတူဆေလွတ်၍တင်သွားသောအမှုကိုပြုစုတော်မူသည်ဖြင့်ငါမျိုးသားချင်းငါဖတ်၏အိမ်တဲကငါသားဖို့မယားကိုယူရမည်ငါမျိုးသားချင်းတို့ထံသို့ရောက်သောအခါတင်သည်ငါပေးသောချိန်ဆခြင်းနှင့်ကင်းလွတ်စေထိုသူတို့သည်မိမကိုမပေးတော်လဲတင်သည်ငါပေးသောချိန်ဆခြင်းနှင့်ကင်းလွတ်စေမည်ဟုပြော၏ကျွန်ုပ်သည်ယနေ့ရေတွင်းသို့ရောက်ပြီးလျှင်ကျွန်ုပ်သခင်အာဗြဟံ၏ဖျားသခင်ဒါဝရဖျားအကျွန်ုပ်ရောက်လာသောအမှုကိုယခုပြုစုတော်မူလျှင်အကျွန်ုပ်သည်ရေတွင်းနားမှရပ်နေ၍ရေခတ်ခြင်းငှာလာသောအကျဉ်သမီးကညာကိုကျွန်ုပ်တောက်ဖို့တင်ဤရေဘူး၌ရေအနှဲငယ်ကိုပေးပါဟုတောင်းတော်တောက်ပါတင်ဤကလအုတ်တို့ဖို့လည်းရေခတ်ပါမည်ဟုပြန်ဆိုသောသမီးကညာသည်ကိုရော့ကျူဤသားဖို့ခန့်ထားတော်မူသောမိမဖြစ်ပါစေသောဟုလျှောက်ဆို၏ထိုသို့စိတ်နှလုံး၌လျှောက်ဆို၍မပြီးမီရေဘက်ကသည်ရေဘူးကိုထမ်းလျက်ထွက်လာသည်ဖြင့်ရေတွင်းသို့ဆင်း၍ရေခတ်တီကိုကျွန်ုပ်မြင်လျင်ရေတောက်ပြရစေဟုသူ့ကိုတောင်းလေသောသူသည်အလင်းမြန်ပဖုံးပေါ်ကရေဘူးကိုချလျက်တောက်ပါလော့တင်းဤကလအုတ်တို့ကိုလည်းရေတိုက်ပါမည်ဟုဆိုသည့်အတိုင်းကျွန်ုပ်တောက်ရ၏ကလအုတ်တို့ကိုလည်းရေတိုက်လေ၏ကျွန်ုပ်ကလည်းတင်းဒီအဘဲသူ၏တမိဖြစ်သည်နည်းဟုမေးတော်သူကကျွန်ုပ်သည်မိလက်ခါဖွားမြင်တော်နာခေါ်တာဘွေတွေလိုက်တမိဖြစ်သည်ဟုပြောဆို၏ကျွန်ုပ်သည်လည်းသူ၏မျက်နှာ၌နဆွဲကို၎င်းသူ၏လက်၌လက်ကောက်တို့ကို၎င်းထည့်ပြီးလျှင်ဥညွတ်ချ၍ကျွန်ုပ်သခင်အကိုဤမြေကိုသခင်ဤသားဖို့ယူစေခြင်းဟံမှန်သောလမ်းဖြင့်ပို့ဆောင်တော်မူသောကျွန်ုပ်သခင်အာဗြဟံဤဖျားသခင်သာရဖျားကိုကောင်းချီးပေး၍ကိုးကွယ်လေ၏ယခုတွင်တင်တို့သည်ကျွန်ုပ်သခင်၌တစ္ဆာနှင့်ကျေးဇူးပြုမိမပြုမိကိုပြောပါကျွန်ုပ်သည်လည်းလက်ရလန်းဖြစ်စေလက်ဝဲလန်းဖြစ်စေတလန်းလန်းတို့လိုက်သွားပါမည်ဟုပြောဆို၏အငယ်90မှ61လာဘန်နှင့်ဘေတွေလတို့ကလည်းဤအမှုသည်သာဝရဖျားစီရင်တော်မူသောအမှုဖြစ်၏အကျွန်ုပ်တို့သည်တင့်အားကောင်းမကောင်းကိုမပြောနိုင်ပါရေဘက်ကသည်တင့်ရှိ၌ရှိပါ၏ယူသွားပါလော့သာဝရဖျားမိန့်တော်မူသည့်အတိုင်းတင်းဤသခင်သားဤမယားဖြစ်စေဟုပြန်ဆို၏ထိုစကားကိုကြားလျင်အာဗြဟံကျွန်သည်ဥညွတ်ချ၍သာဝရဖျားကိုကိုးကွယ်ပြီးမှငွေဖလားရှိပလာအဝတ်တစားများကိုထုတ်၍ရေဘက်ကာအားပေး၏သူ၏အမိမောင်အားလည်းအဖိုးထိုက်သောလက်ဆောင်ကိုပေး၏သူနှင့်သူ၏အဖော်အပေါင်းတို့သည်စားတောက်၍ညကိုလွန်စေပြီးမှနန်းနေရန်၌ထလျက်ကျွန်ုပ်သည်သခင်ထံသို့ပြန်ပြရစီဟုဆိုလေသောမောင်နှင့်အမိကမိမကလေးသည်ကျွန်ုပ်တို့ထံမှဆယ်ရက်ခန့်လောက်နေပါစေဦးနောက်မှသူကိုတွားပါစေမည်ဟုဆိုကြ၏ထိုသူကလည်းကျွန်ုပ်ကိုမစည်းတားပါနှင့်ဒါဝရဖျားသည်ကျွန်ုပ်ရောက်လာသောအမှုကိုပြုစုတော်မူပြီးကျွန်ုပ်သည်သခင်ထံသို့တွားရသောအခွင့်ကိုပေးပါလော့ဟုဆိုလျင်သူတို့ကမိန်းကလေးကိုခေါ်၍သူ့အလိုကိုမေးပါဦးမည်ဟုဆိုသည်နှင့်ရေဘက်ကာကိုခေါ်၍တင်သည်ဤလူနှင့်အတူယခုလိုက်မည်လို့ဟုမေးသောအခါကျွန်ုပ်လိုက်ပါမည်ဟုဆို၏တို့ဖြစ်၍မိမိနှမရေဘက်ကာနှင့်သူ၏အထင်းကို၎င်းအာဗြဟံကျွန်နှင့်သူ၏လူတို့ကို၎င်းလွတ်လိုက်ကြ၏ရေဘက်ကာကိုလည်းတင်သည်ကျွန်ုပ်တို့၏နှမဖြစ်၏အတောင်းအသိန်းတို့၏အမိဖြစ်ပါစေသောတင်၏အမျိုးနွယ်သည်ယန္တုတို့၏တကားများကိုအစိုးရပါစေသောဟုကောင်းချီးပေးကြ၏ရေဘက်ကာနှင့်သူ၏မိမငယ်တို့သည်ထား၍ကလအုပ်ကိုစီးလျက်ထိုယောက်ျားနှင့်တူလိုက်ကြ၏ထိုသို့အာဗြဟံကျွန်သည်ရေဘက်ကာကိုဆောင်းယူတော်လေ၏
အငယ်62မှ69ထိုအခါတောင်ပြည်အတွင်း၌နေသောဣဇက်သည်ဗီရတ်လဟေရောလမ်းဖြင့်ရောက်လာသည်ဖြစ်၍ညာဝုချိန်၌ဆင်ခြင်လူသောငါတောရက်သို့ထွက်သွား၍မျှော်ကြည့်လျင်ကလအုပ်များလာသည်ကိုမြင်လေ၏ရေဘက်ကာသည်လည်းမျှော်ကြည့်၍ဣဇက်ကိုမြင်သောအခါကလောအပေါ်မှဆင်းပြီးလျင်ကျွန်ုပ်တို့ကိုကြိုးဆူခြင်းကတော၌လာသောထိုသူကအဘယ်သူနည်းဟုကျွန်ကိုမေးလေသောကျွန်ကထိုသူသည်ကျွန်ုပ်သခင်ဖြစ်ပါ၏ဟုပြောဆိုသောစကားကိုကြားနေရေဘက်ကာသည်မျက်နှာဖုံးကိုယူ၍ဖုံးလေ၏ကျွန်သည်လည်းမိမိပြုလေသမျှတို့ကိုဣဇက်အားကြားပြောပြီးမှဣဇက်သည်မိမိအမိစာရာ၏တဲသို့ရေဘက်ကာကိုဆောင်ယူ၍စုံဖက်လေ၏ရေဘက်ကာကိုချစ်နှင့်မြို့သဖြင့်အမိတေသောအမှု၌တက်တာခြင်းသို့ရောက်လေ၏ခန်းကြီး25အငယ်1မှ6တပန်းအဗြဟံသည်ကေတုရအမိရှိသောမိမနှင့်စုံဖက်၍ထိုမိမသည်ဇီမရန်ယုတ်ရှန်မေဒန်မိထရန်ဣရှဘက်ရှုအားတို့ကိုဖွားမြင်လေ၏ယုတ်ရှန်သားကရှေဘနှင့်ဒေတန်ဒီဒေတန်သားကအာရှုရင်လူလေတုရှိန်လူလုံမိလူဒီမိဒရန်သားကအေဖာအေဖေရဟာနုအပိဒအေလဒာဒီထိုသူအပေါင်းတို့ကကေတုရအနွယ်ဖြစ်ကြသည်အာဗြဟံဒီမိမိအုပ်ဆာရှိသမျှကိုဣဇက်အားပေးလေ၏မယားငယ်တို့၌ရသောသားတို့အားလည်းမိမိအသက်ရှင်စဉ်တွင်ဆုလက်များကိုဝေပေး၍သားဣဇက်ထံမှအရှိပီတို့လွှတ်လိုက်လေ၏အငယ်9မှ18ထို့နောက်အာဗြဟံသည်အသက်ကြီးရင်၍ဦးမင်းချင်းနေ့ရက်ကာလပြည့်စုံခြင်းနှင့်တကွအသက်ပေါင်း185နှစ်ရှိသောအသက်ချုပ်၍အနိစ္စဖြစ်သည်ဖြင့်မိမိလူမျိုးစည်းဝေးရာသို့ရောက်လေ၏။တာအိဇက်နှင့်ဣရှမေလတို့သည်မန်ရီမြို့ရှိမှဟိတ်တိအမျိုးသားဇောရတာအေဖရုန်၏လယ်ပြင်တွင်မပေလတ်မြေတွင်း၌အဖကိုတင်းကြိုကြ၏။ဟေတအမျိုးသားတို့အားအဖိုးပေး၍အာဗြဟံဝယ်သောလယ်ပြင်၌အာဗြဟံနှင့်မယာစာရာတို့ကိုတင်းကြိုကြသည်အာဗြဟံတည်သောနောက်ပန်းဣဇက်ကိုဖျားသခင်ကောင်းချီးပေးတော်မူ၏ဣဇက်သည်ဗီရလဟေယောမြို့မှနေသည်စာရာ၏ကျွန်မအေဂုတုအမျိုးသားဟာဂရဖွားမြင်သောအာဗြဟံပန်းဣရှမေလ၏ပန်းစဉ်မြေဆက်ဒီဟုသောမိမိအမျိုးအနွယ်လိုက်ဣရှမေလသားများအမိဟုမူကားတာကြီးနာဘယုတ်ထို့နောက်ကေဒာအာဒဗေလမိပတံမိရှမဒုမာမာဆဟာဒတ်တေမယေတုရနာဖိရှကေဒမာဒီဟုသောဣရှမေလပါဒီထို့သောအမိရှိသောသူတို့သည်မိမိမျိုးမိမိရဲတိုက်အလိုက်အမျိုးမျိုးသောမင်း12ပါးဖြစ်သည်ဣရှမေလသည်အသက်139နှစ်ရှိသောအသက်ချုပ်၍တည်သည်ဖြင့်မိမိလူမျိုးစည်းဝေးရာသို့ရောက်လေ၏သူတို့သည်လည်းအာရှုရိပြည်သို့တွားရလန်းဟဝိလမြို့မှဆ၍အေဂုဒီပြည်အရှိရှုရမြို့တိုင်အောင်နေကြ၏ထိုသောဣရှမေလ၏နေရာသည်မိမိညီကိုအပေါင်းအနား၌ကြသည်အငယ်19မှနစနေရှိအာဗြဟံသားဣဇက်၏အဆက်အနွယ်ဟုမူကားအာဗြဟံသားကဣဇက်သည်ဣဇက်သည်အသက်40ရှိသောအခါပါဒနာရန်အယက်သူရှုရိအမျိုးဘေတွေလိုက်သမီးရှုရိလူလာဘန်၏နှမရေဘက်ကာနှင့်အိမ်ထောင်လေ၏ဣဇက်သည်မိမိမယားရေဘက်ကာမြုံသောကြောင့်သာရဖျားကိုတောင်းပန်၍သာရဖျားနားထောင်တော်မူသည်ဖြင့်သူ၏မယားသည်ဗ
ရိတ်ရိဆွဲယူလေ၏ဝမ်းတွင်၌တည်သောသူငယ်တို့သည်အချင်းချင်းတိုက်ခိုက်ကြ၏အမိကလည်းထိုတို့ဖြစ်၍ငါ၌အဘယ်အမှုရောက်ပါလိမ့်မည်နည်းဟုဆိုသည်ဖြင့်သာဝရဖျားကိုမေးလျှောက်ခြင်းကတော်လေ၏သာဝရဖျားကလည်းတင်းဤဝမ်းတွင်၌လူမျိုးနှမျိုးရှိ၏တင်းဤဝမ်းတဲကခြားနာသောလူစုနှစ်စုကိုဖွားရလိမ့်မည်လူတစ်မျိုးသည်တစ်မျိုးထက်အာကြီးလိမ့်မည်အကြီးသည်အငယ်၌ကျွန်ခံရလိမ့်မည်ဟုမိန့်တော်မူ၏ဖွားခြင်းစေသောအခါသူ၏ဝမ်း၌သားအမွှာရှိသည်ဖြင့်အူဖွားသောသားသည်အမွှေးပါသောအဝတ်ကဲ့သို့ဖြစ်၍တကိုယ်လုံးအစင်းနေ၏သူကိုအေးသောဟုသောအမည်ဖြင့်မှဲ့ကြ၏ထို့နောက်မှသူညီသည်အကူအေးသော၏ဖနှောင့်ကိုကင်လျက်ဖွားလာ၏သူကိုကယာကုပ်အမည်ဖြင့်မှဲ့ကြ၏ထိုသားနှစ်ယောက်ကိုဖွားသောအခါဤဆက်သည်အသက်60ရှိသည်သူငယ်တို့သည်ကြီးပွား၍အေးသောကလိန်မာသောတောသားမုတ်ဆိုးဖြစ်လေ၏ယာကုပ်ကတဲ၌နေတတ်၍စိတ်ကောင်းသောသူဖြစ်၏ဤဆက်သည်အေးသောပေးသောအမဲသားကိုစားလေရှိသောကြောင့်သူကိုချစ်၏ရေဘက်ကာမူကားယာကုပ်ကိုချစ်၏ငယ်29မှ34တနည်းတနိုင်ယာကုပ်သည်စားစရာကိုချက်ပြုတ်စဉ်တွင်အေးသောသည်တောမှလာ၍မောသောကြောင့်ယာကုပ်အားထိုနီသောစားစရာနှင့်ငါကိုကြွေးပါလော့ငါမောပါသည်ဟုဆိုလေ၏ထိုကြောင့်သူ၏နာမည်ကိုအေးဒုံဟုတွင်သည်ယာကုပ်ကလည်းယနေ့ပင်သင်၏သားဥအရာကိုငါအားရောင်းပါဟုဆိုလျင်အေသောကငါတေလူပြီသားဥအရာအဖျင်းအဘဲအကျိုးရှိပါလိမ့်မည်နည်းဟုဆို၏ယာကုပ်ကလည်းယနေ့ပင်ငါအားကျိန်ဆိုခြင်းကိုပြုပါဟုဆိုသောသူသည်ကျိန်ဆိုသည်ဖြင့်ယာကုပ်အားမိမိသားဥအရာကိုရောင်းလေ၏ထိုအခါယာကုပ်သည်မုန်နှင့်ပဲဟင်းကိုအေသောအားပေးသည်ဖြင့်သူသည်စားတော့ပြီးမှထ၍တော်လေ၏ထို့သောအေးတော်သည်မိမိနှင့်ဆိုင်သောသားဥအရာကိုမထီမဲ့မြင်ပြုတည်ကဤနစနေချောင်းအငယ်တက်မှ၅အာဗြဟံလက်ထက်ထိုပြည်၌ဖြစ်ပူးသောအစာခေါင်းမခြင်းမှတပါနောက်တပံအစာခေါင်းမခြင်းရှိပြန်သည်ဖြစ်၍ဤဆက်သည်ဖိလိတိမင်းကြီးအဘိမလက်နေရာဂေယာမြို့သို့သွားလေ၏သာရဖျားသည်လည်းသူအားထင်ရှား၍တင်သည်အဂရုပြည်သို့မသွန်းနှင့်ငါပြောလက်တန်သောပြည်၌နေလော့ယခုဤပြည်၌တဲခို၍နေလော့တင့်ဘက်မှငါနေ၍ကောင်းချီးပေးမည်အကြောင်းမူကားတင်နှင့်တင်၏အမျိုးနွယ်အားဤပြည်ရှိသမျှတို့ကိုငါပေးမည်တင်၏အဖအဗျဟံအားငါချင်းဆိုသောစကားရှိသည့်အတိုင်းငါပြုမည်တင်ဤအမျိုးအနွယ်ကိုကောင်းခင်ကျဲခဲ့သို့များပြားစေမည်တင်ဤအမျိုးအနွယ်အားလဲဤပြည်ရှိသည့်မြတ်တို့ကိုငါပေးမည်တင်ဤအမျိုးအနွယ်အားဖြင့်လဲလူမျိုးအပေါင်းတို့သည်ကောင်းချီးမင်္ဂလာကိုခံရကြလိမ့်မည်အကြောင်းမူကားအာဗြဟံသည်ငါစကားကိုနားထောင်၍ငါစီရင်မှထားသောပြညတ်တရားအမျိုးမျိုးတို့ကိုသောရှောက်တည်းဟုမိန်တော်မူ၏အငယ်6မှ7ဤဆက်သည်ဂေရာမြို့၌နေစဉ်တွင်မြို့သားတို့သည်သူ၏မယားအကြောင်းကိုမေးသောအခါရေဘက်ကာသည်လှသွန်းအစင်းအယောင်ရှိသောကြောင့်ဤပြည်သားယောက်ျားတို့သည်သူအကြောင်းကြောင့်ငါကိုတတ်မည်ဟုဆိုရင်၍သူသည်ငါမယားဖြစ်သည်ဟုမပြောမဆိုဝန်ငါနှမဖြစ်သည်ဟုပြောဆို၏သူမျိုး၌ကာလအင်တန်ကြာနေပြီးမှတနေ့တနိုင်ဤဇက်သည်မိမိမယားရေဘက်ကာနှင့်ကစားသည်ကိုဖိလိတိမင်းကြီးအဘိမလက်သည်ပရင်ပဝါကကြည့်မြင်လျင်ဤဇက်ကိုခေါ်၍ထိုမိမသည်အကယ်စင်စစ်တင်းဤမယားဖြစ်၏ဒို့ရတွင်သူသည်ငါနှမဖြစ်၏ဟုအဘဲကြောင့်တင်ပြောရသည်ဟုမေးတော်ဤဇက်ကသူအတွက်ကြောင့်ကျွန်ုပ်တင်မိကိုစိုးရင်ပါသည်ဟုလျှောက်ဆို၏အပိမလဲမင်းကလည်းငါတို့၌တင်ပြုတ်သောအမှုကအဘယ်သို့နည်းတစုံတယောက်သောသူသည်တင်းမယားနှင့်အမတ်တမဲ့တင့်နေလျင်ငါတို့ခေါင်းပေါ်မှတင်းသည်အပြစ်ရောက်စေလိမ့်မည်တကားဟုဆိုပြီးမှ
ဤသူလင်မယားကိုပြမှားသောသူသည်ဆက်ဆက်အသေးခံရမည်ဟုမိမိလူအပေါင်းတို့ကိုမှားထားသည်အငယ်ဆက်နှစ်မှ22ထိုပြည်၌ဤစတီမျိုးစေ့ကိုကျဲ၍တနှစ်ချင်းတွင်အစတရာသောအတိအနှံကိုရလေ၏ဒါရဘုရားသည်လည်းကောင်းချီးပေးတော်မူသည်ဖြင့်သူသည်ကြီးပွား၍အလွန်စည်းစိမ်ကြည်သည့်တိုင်အောင်တိုးတက်လျက်စီးပွားဥစ္စာများပြားစွာဖြစ်လေ၏တိုးစုလောစုများကျွံများနှင့်ပြည့်စုံကြွယ်ဝ၏ထို့ကြောင့်ဖိလိတိလူတို့သည်သူကိုညူဆူကြ၏အဖအာဗြဟံလက်ထက်၌အဖဤကျွံတို့တူးသောရေတွင်ရှိသည်များတို့ကိုမြေနှင့်ဖို့ပိတ်ကြ၏အဘိဗလင်မင်းကလည်းတင်သည်ငါတို့ထက်တကူကြည့်၏ငါတို့ထံမှထွက်သွားလောဟုဤဆက်ကိုအမိတ်ရှိသောကြောင့်ဤဆက်သည်ထိုမြို့မှထွက်သွားပြီးလျှင်ဂေယာကျိုင်း၌တဲကိုဆောက်၍နေလေ၏ထိုအခါဤဆက်သည်အဖအာဗြဟံကျွန်တို့တူး၍အဖတည်သောနောက်ဖိလိတိလူတို့ဖို့သောရေတွင်းတို့ကိုတူးဖော်ပြန်၍အထက်ကအဖသမုတ်သောအမည်ဖြင့်သမုတ်လေ၏ဤဆက်ကျွန်တို့လည်းကျိုင်းတဲ၌တူး၍ဆိုင်ရီတွင်ကိုတွေ့ကြ၏ဂေယာအမျိုးသားနွားချောင်းသားတို့ကလည်းဤရည်သည်ငါတို့ရည်ဖြစ်၏ဟုဤဆက်ဤနွားချောင်းတို့နှင့်လူရက်ပြောဆိုကြ၏ထိုတို့အချင်းချင်းလူရက်ကြသောကြောင့်ထိုရည်တွင်ကိုအေးသက်အမည်ဖြင့်မှဲ့လေ၏နောက်တစ်ဖန်အခြားသောရည်တွင်ကိုတူးပြန်ကြ၏ထိုရည်တွင်ကိုလည်းတစ်ဖန်လူသောကြောင့်တိတနံ့အမည်ဖြင့်မှဲ့လေ၏ထိုအရမနေရာပြောင်း၍အခြားသောရေတွင်ကိုတူးကြ၏ထိုရေတွင်ကိုအဘဲသူမျှမလူရက်သောကြောင့်ငါတို့နေစရာအခွင့်ကိုယခုသာဝရဖျားပေးတော်မူပြီဖြစ်၍ဤပြည်၌ငါတို့သည်စီးပွားများကြလိမ့်မည်ဟုဆိုလျက်ထိုရေတွင်ကိုယေဟောဘုအမည်ဖြင့်မှဲ့သည်အငယ်23မှ35တဖန်ထိုအရမဘေရရှေဘရတ်တို့ပြောင်းလေ၏ထိုနေ့ညမှာသာရဖျားသည်ထင်ရှား၍ငါသည်တင်ဤအဖအာဗြဟံဤဖျားဖြစ်၏မစိုးရိမ်နှင့်ငါသည်တင့်ဘက်မှရှိ၏ငါသည်ကောင်းချီးပေးမည်ငါဤကျွန်အာဗြဟံအတွေ့တင်ဤအမျိုးအနွယ်ကိုငါများပြားစေမည်ဟုမိန့်တော်မူ၏ထိုအရ၌ရစ်လင်ကိုတည်၍သာရဖျားဤနာမတော်ကိုပထနာပြု၏တဲကိုလည်းတည်ဆောက်၍ကျွန်တို့သည်ရည်တွင်ကိုတူးကြ၏ထိုအခါအဘိမလဲမင်းသည်အဆွေတော်အဟုဆက်နှင့်ဘုချုပ်မင်းဖိကောလာတို့ကိုခေါ်၍ဂေယာမြို့မှဤဆက်ရှိရာသို့သွား၏ဤဆက်ကလည်းသင်တို့သည်ငါကိုမြင်ပြီး၍နှင်ထုတ်ပြီးမှအဘဲကြောင့်လာကြသည်ဟုမေးလျင်ထိုသူတို့ကသာရဖျားသည်တင့်ဘက်မှရှိတော်မူကြောင်းကိုငါတို့အမှန်တိမြင်သည်ဖြစ်၍ငါတို့ဒီတင့်ကိုမထီမခိုက်ဂျေစုကိုတာပြု၍ငြိမ်ဝတ်စွာလွတ်လိုက်သည့်ဤသူတင်းဒီငါတို့ကိုအပြစ်မပြုရဟုငါတို့တစ်ဖက်တင့်တစ်ဖက်နှစ်ဖက်သားတို့သည်တစ္ဆာဂတိထား၍မိတ္တဟာယဖွဲ့ကြစို့တင်းဒီသာဝရဖျားကောင်းကြီးပေးတော်မူသောသူဖြစ်ပါ၏ဟုဆိုကြလေတော့ဤဆက်သည်သူတို့အဖို့စားတောက်ပွဲကိုလှုပ်၍အတူစားတောက်ကြ၏နန်းနစောသောထား၍အချင်းချင်းတူးနှင့်တူးတစ္ဆာပြုကြပြီးမှဤဆက်သည်သူတို့ကိုလွှတ်လိုက်၍သူတို့သည်ငြိမ်ဝတ်စွာတွားရကြ၏ထိုနေ့၌ပင်ဤဆက်ကျွန်တို့သည်လာ၍မိမိတို့တူးသောတွင်၌ရေတွေ့ချောင်းကိုပြောဆိုကြလင်ထိုရေတွင်ကိုရှေဘအမည်ဖြင့်မှဲ့လေ၏ထိုကြောင့်ထိုအရ၌တည်သောမြို့ကိုဘေရရှေဘမြို့ဟုယနေ့တိုင်အောင်တွင်လေသည်ဧသောသည်အသက်40ရှိသောအခါဟိတိအမျိုးသားဘီရီဤသမီးယုဒိတ်ဟိတိအမျိုးသားအေလုံဤသမီးဘာရှမတ်တို့နှင့်အိမ်ထောင်လေ၏ထိုမိမတို့သည်ဤဇက်နှင့်ရေဘက်ကာ၌စိတ်နှလုံးပူပန်เสียအကြောင်းဖြစ်သည်ခန်းကြီး29ခုနှစ်အငယ်1မှ9ထိုနောက်ဤဆက်သည်အို၍မျက်စိမှုန်သည်ဖြင့်မမြင်နိုင်သောအခါ
သားကြီးအေတော်ကိုငါသားဟုခေါ်လင်အကျွန်ုပ်ရှိပါ၏ဟုထူးလေ၏အဖကလည်းယခုငါအိုလှပြီအဘယ်သောအခါတေးရမည်ကိုငါမသိမသေးမီငါဝိညာဉ်သည်တင့်ကိုကောင်းချီးပေးမည်အကြောင်းတင်းလက်နှင့်ဒီဟုသောလေးနှင့်မြားတုံးကိုဆောင်ယူလျက်တောသို့သွား၍ငါစားစရာဖို့အမဲကောင်းကိုရအောင်ရှာပြီးလျှင်ငါမြင်ရှက်တတ်သောအမဲဟင်းလျာကိုချက်၍ငါထံသို့ယူခဲ့ပါလော့ဟုပြောဆို၏ထိုသို့ဤဆက်သည်တားအေးသောအားပြောဆိုသောစကားကိုရေဘက်ကကြားသည့်ဖြစ်၍အေးသောသည်အမဲသားကိုရအောင်တောသို့အရှာသွားစဉ်တွင်ရေဘက်ကသည်တားယာကုပ်ကိုခေါ်၍တင်းအဖကငါမသေးမီဒါရတ်ဖျားဤရှေ့တော်မှာတင့်ကိုငါကောင်းချီးပေးမည်အကြောင်းငါစားစရာပို့အမဲသားကိုယူခဲ့၍အမဲဟင်းလျာကိုချက်ပါဟုတင်းအကိုအေးသောအားပြောသည်ကိုငါကြားပြီအငယ်ရှိမှ79တို့ဖြစ်၍ငါသားငါမှားထားသမျှသောစကားကိုနားထောင်ပါလော့ယခုဆိတ်ဆုရှိရာသို့တွား၍ကောင်းသောစိတ်တငယ်နှစ်ကောင်ကိုငါထံသို့ယူခဲ့ပါလော့တင်းဤအဖမြင်ရှက်တသောအမဲဟင်းလျာကိုငါချက်မည်တင်းဤအဖမသေးမီတင့်ကိုကောင်းချီးပေးမည်အကြောင်းထိုအစာကိုအဖစားစေခြင်းကတင်းသည်အဖထံသို့ပို့ဆောင်ရမည်ဟုဆိုလေ၏ယာကုပ်ကလည်းကျွန်ုပ်ကိုအေးတော်ကအမွေးရှိတော်သူကျွန်ုပ်ကချောမွတ်တော်သူဖြစ်၏ကျွန်ုပ်အဖသည်ကျွန်ုပ်ကိုစံတတ်ကောင်းစံတတ်လိမ့်မည်တို့ဖြစ်လျင်ကျွန်ုပ်ကိုလှဲ့စားတော်သူဟု၍ထင်သဖြင့်ကျွန်ုပ်သည်မင်္ဂလာကိုမရဘဲကျင့်ချင်းအမင်္ဂလာကိုသာခံရလိမ့်မည်ဟုအမိကိုဆိုလေ၏အမိရေဘက်ခာကလည်းငါသားတင်ခံရသောကျင့်ချင်းအမင်္ဂလာသည်ငါ၌တင့်ရောက်ပါစေငါစကားကိုနားထောင်၍စိတ်တငယ်တို့ကိုသာယူခဲ့ပါဟုဆိုသည့်အတိုင်းသူသည်တွား၍စိတ်တငယ်တို့ကိုအမိထံသို့ယူခဲ့သဖြင့်အမိသည်လည်းအဖမြေရှက်တသောအမဲဟင်းလျာကိုချက်လေ၏ထိုအခါရေဘက်ကသည်အိမ်တွင်မိမိလက်၌ရှိသောတားချီအေးတော်၏အဝတ်ကောင်းမွန်သောအဝတ်ကိုယူ၍တားငယ်ယာကုပ်ကိုဝတ်စေလျက်စိတ်တငယ်ဤတရေကိုလဲယူ၍သူဤလက်၌၎င်းလေပင်ချောသောပင်၌၎င်းဆင်းရင်ပြီးလျှင်မိမိချက်သောအမဲဟင်းနှင့်မုံကိုသားရာကုတ်လက်၌အပ်ပေ၏အငယ်၁၈မှ၂၉ရာကုတ်လည်းအဖထံသို့တွား၍အဖဟုခေါ်လေ၏အဖကလည်းငါရှိ၏ငါသားတင်းသည်အဘယ်သူနည်းဟုမေ၏ယာကုပ်ကလည်းအကျွန်ုပ်ကသားကြီးအေးသောဖြစ်ပါ၏အဖမှားထားသည့်အတိုင်းပြုပါပြီထား၍ထိုင်ပါအဖ၏ဝိညာဉ်သည်အကျွန်ုပ်ကိုကောင်းချီးပေးမည်အကြောင်းအကျွန်ုပ်၏အမဲသားကိုစားပါလော့ဟုဆိုလေ၏အဖဤဆက်ကလည်းငါသားဤမြလောက်လျင်မြန်စွာတွေ့ရသောအကြောင်းကအဘယ်သို့နည်းဟုသာအားမေးလျင်အဖ၏ဖျားသခင်ထာဝရဖျားသည်အကျွန်ုပ်ရှိရာသို့ဆောင်ခဲ့တော်မူသောကြောင့်လှည်မြန်စွာတွေ့ရပါသည်ဟုပြန်ဆိုလေ၏။ဤဆက်ကလည်းငါသားတင်းသည်ငါသားအေးသောမှန်သည်မမှန်သည်ကိုသိလို၍တင့်ကိုငါစမ်းသပ်စေခြင်းကငါထံပါသို့ချဉ်းကပ်ပါလောဟုဆိုလျင်ယာကုပ်သည်အဖထံပါသို့ချဉ်းကပ်၍အဖသည်စမ်းသပ်လျက်အတန်ကားယာကုပ်၏အတန်လက်တို့ကအေးသော၏လက်ဖြစ်ပေသည်ဟုဆိုလေ၏။သူတို့သူဤလက်တို့သည်အေးတော်ဤလက်ခဲ့သို့အမွှေးပါသောကြောင့်ယာကုပ်ဖြစ်မှန်းကိုအဖတ်မရိပ်မိသဖြင့်ကောင်းချီးပေးလေ၏တို့ရတွင်တဖန်ကားတင်းဒီငါသားအေးတော်စင်စစ်အမှန်ပင်ဖြစ်တော်ဟုမေးပြန်လျှင်မှန်ပါသည်ဟုဆို၏အဖတ်ကလည်းငါထံပါသို့တွင်းခဲ့ပါငါဝိညာဉ်သည်တင့်ကိုကောင်းချီးပေးမိအကြောင်းငါသား၏အမဲသားကိုငါစံ့အံ့ဟုဆိုလင်ယာကုပ်သည်အဖထံပါသို့တွင်း၍အဖစားလေ၏ဇပြည့်ကိုလည်းပေး၍အဖတောက်လေ၏ထို့နောက်အဖကငါသားချင်းကပ်၍ငါကိုနမ်းပါလောဟုဆိုလင်ယာကုပ်သည်ချင်းကပ်၍အဖကိုနမ်းလေ၏အဖဤဆက်ကလည်းသူ့အဝတ်၏အနံ့ကိုခံ၍ကြည်ပါငါသား၏အနံ့သည်ထာဝရဖျားကောင်းချီးပေးတော်မူသောလေ၏အမွေးအကြိုင်နှင့်တူ၏ထို့ကြောင့်
ဘုရားသခင်သည်မိုးကောင်းကင်ဤနှင်းကို၎င်းမြေကြီးဤစီဥကို၎င်းများစွာသောဆန်စပါးဇပြည့်ကို၎င်းတင့်အားပြီးတော်မူစေတည်းသူတစ်ပါးတို့သည်တင်၌ကျွန်ခံ၍အပီပီတို့သည်တင့်ရှိမှဥညွတ်ရကြစေတည်းတင်သည်တင်ဤညီကိုတို့၌အရှင်ဖြစ်၍တင့်အမိဤသားတို့သည်တင့်ရှိမှဥညွတ်ရကြစေတည်းတင့်ကိုချိန်ဆသောသူအပေါင်းတို့သည်ချိန်ဆခြင်းကိုခံရကြစေတည်းတင့်ကိုကောင်းချီးပေးသောသူအပေါင်းတို့သည်ကောင်းချီးကိုခံရကြစေတည်းဟုကောင်းချီးပေးလေ၏အငယ်30မှ40ယာကုပ်သည်အဖအိဇက်ပေးသောကောင်းချီးမင်္ဂလာကိုခံ၍အဖထံမှထွက်သွားသောခဏချင်းတွင်အကူအေးသောသည်မုတ်ဆိုးပြူရာမှရောက်လာ၏သူဒီလေအမေဟီလျာကိုချဲ့၍အဖထံသို့ဆောင်ခဲ့ပြီးလျှင်အကျွန်ုပ်အဖ၏ဝိညာဉ်သည်အကျွန်ုပ်ကိုကောင်းချီးပေးမည်အကြောင်းတား၏အမေသားကိုထား၍စားပါလောဟုဆိုလေ၏အဖအိဇက်ကလည်းသင်သည်အဘယ်သူနည်းဟုမေးလျှင်အကျွန်ုပ်ကတားကြီးအေတော်ဖြစ်ပါ၏ဟုဆိုလေသောအဖအိဇက်သည်အလွန်တုန်လှုပ်၍အဘယ်သူနည်းအမေသားကိုရ၍ငါထံသို့ဆောင်ခဲ့ပြီးသောသူသည်အဘယ်မှရှိသနည်းသင်မရောက်မီငါသည်အကုန်စင်စားပြီး၍သူကိုကောင်းချီးပေးမိပြီးသူသည်ကောင်းချီးမင်္ဂလာကိုဧကံအမှန်ခံရလိမ့်မည်ဟုဆိုလေ၏အဖဆိုသောစကားကိုအေးသောကြားလျင်အလွန်ပြင်းသောအတန်နှင့်တီးထန်စွာငိုကြွေးလျက်"အိုအဖ၊အကျွန်ုပ်ကိုလည်းကောင်းချီးပေးပါလော့ပေးပါလော့"ဟုဆိုလေသောအဖကတင့်ညီသည်လိန်မာစွာလာ၍တင့်ဤကောင်းချီးမင်္ဂလာကိုယူသွားပြီဟုဆိုလေ၏ဤတော့ကလည်းသူကိုယာကုပ်ဟုသောအမည်ဖြင့်လျှောက်ပတ်စွာမှဲ့ပါပြီမဟုတ်လောအကျွန်ုပ်ကိုနှစ်ကြိမ်လှဲ့စား၍နိုင်ပါပြီတာဦးအရိတ်ရာကိုအရင်ယူသွားပါပြီယခုလည်းတဖန်အကျွန်ုပ်ဤကောင်းချီးမင်္ဂလာကိုယူသွားပါပြီဟု၍၎င်းအကျွန်ုပ်ဖို့ကောင်းချီးမင်္ဂလာတပားကိုမျှမချွင်းပါသလိုဟူ၍၎င်းဆိုလေ၏ဤဆက်ကလည်းသူကိုတင်ဤအရှင်ဖြစ်စေပြီးညီကိုအပေါင်းတို့ကိုသူ၌ကျွန်ခံစေပြီးဆန်းစပါစပြည့်နှင့်သူကိုထောက်မှပြီးတို့ဖြစ်၍ငါသာတင်၌အဘယ်သို့ပြုတ်နိုင်တော့အန်းဤဟုအေးတော်အားပြန်ပြောလင်အေးတော်ကအိုအဖကောင်းချီးမင်္ဂလာတစုံတစ်ခုမျှမရှိပါသလိုအိုအဖအကျွန်ုပ်ကိုလည်းကောင်းချီးပေးပါလော့ပေးပါလော့ဟုအဖအားပြောဆိုလျက်တဖန်အတန်ကိုလွှင့်၍ငိုကြွေးလေ၏အဖဤဇက်ကလည်းကြည့်ရှုပါတင်းဤနေရာသည်မြေကြီးဤစီဦးနှင့်၎င်းအထက်မိုးကောင်းကင်ဤနှင်းနှင့်၎င်းပြည့်စုံလိမ့်မည်ဓာဖြင့်အသက်ကိုမွေးရလိမ့်မည်ညီ၌ကျွန်ခံရလိမ့်မည်နောက်တဖန်အစိုးရသောအခါသူတင်သောတပိုးကိုသင်ဤလေပင်မှချိုးပယ်လိမ့်မည်ဟုပြန်၍ဆိုလေ၏အငယ်51မှ56အဖသည်ယာကုပ်အားပေးသောကောင်းချီးမင်္ဂလာကြောင့်ဤတော်သည်ယာကုပ်ကိုအညှိုးထား၍ငါအဖကြောင့်ညီးတွားရသောနေ့ရက်ကာလအချိန်ဤပြီထိုအခါငါညီယာကုပ်ကိုငါတတ်မည်ဟုအကြံနှင့်ပြောလေ၏ထိုသို့တာကြီးအေတောပြောသောစကားကိုအမိရေဘက်ကကြားလျင်တန်းငယ်ယာကုပ်ကိုခေါ်၍သင်ဤအကိုအေတောသည်တင့်ကိုတတ်သည်ဖြင့်သင်အမှု၌စိတ်ပြေလိမ့်မည်ထိုကြောင့်ငါသာငါစကားကိုနားထောင်ပါငါမောင်လာဗန်နေယာခါရန်မြို့သို့ထ၍ပြေးသွားပါလော့သင်ဤအကိုစိတ်ပြေသည့်တိုင်အောင်သူထံမှခဏရှောင်၍နေပါလော့သင်ဤအကိုစိတ်ပြေ၍တင်ဒီသူ၌ပြုသောအမှုကိုသူမေ့လျော့သောအခါငါမှားလိုက်၍ထိုအရမတ်တင့်ကိုဆောင်ခဲ့စေမည်ငါသားနှစ်ယောက်လုံးကိုတနည်းချင်းတွင်အဘဲကြောင့်ငါရှုံးရမည်နည်းဟုဆိုလေ၏တပန်းရေဘက်ခာသည်ဤဆက်ထံသို့တွား၍ဂျွန်မသည်ဟေသာအမျိုးသမီးတို့ကြောင့်ကိုအသက်ကိုညင်းဝေးလှ၏ဤပြည်သူသမီးကဲ့သို့သောသူဟေသာအမျိုးသမီးနှင့်ယာကုပ်အင်းတော်ဖက်ပြုလျင်ကျွန်မအသက်ရှင်၍အဘယ်ကျေးဇူးရှိပါလိမ့်မည်နည်းဟုပြောဆိုလေ၏